ม่เอ้ยอาจารย์เลยอามารู้จารย์บ่เนาะที่อามาเรียนนี่ติงอยู่อ่ะบ่เนาะลูโซราออมเมนตะเล่ชื่อเยจาชงตะเล่ชื่อเยบัวสัวตองอ่ะอเมนจิบ่หอบอะเส้นเล่ลาเลยบ่เนาะออมเมนเนจาชงเนมาเรแมนเนบ่เนาะไอ้ไอ้ลีกว่าอเมนดนด้วยนี่อามาอาชื่อมาแลโหมาเกเรอะยาริอะหมายีเวโหโหปิ่บเปลี่ยนเต็นเนอะยาริอะหมายีบ่เนาะไอ้อ่ะนี่ภิโอมาอามาจี้เยติงงานซาอยู่เรนองดะเลยยาเยตะคาตะเลโซเลโกลุกแค่เมอะมางาบาลุดิโลลุกไลดาเลใส่ไลมามาอมราเสกอมาเปียวตุโลเวอะยันเมียนเนมะห่มมะคันใส่ปอเนาะพี่เองกูอ่ะโหกุกุกูยูต้าเยโลเปียวรามออมราคันยูท้าเยใส่กะจาอมราบะดุปออูมามะยุ้มมาอูมะกောက်จิบูตะเผาเนเวตวามเลูยูผิดเดปอเนาะกูปออูเลอะลุเมียวโหอะลุเมียวยุ้มมาตุโลโลอะลุมะยูต้าราโลโลอะลุเมียวกุ้ยกောက်เดนีลันเนปอเนาะกูสะสั่นเนโซยกูอ่ะมะคันนายมทิกเนดอต้าผิดตัดเดไอ้จริงๆแล้วไอ้ดอต้าโหมาทิ้งနိုင်ในเฉยมานอกสัตว์ซูจูริอันตรายဖြစ်တယ်ဗောနော်အဲ့ဒါတော့အမရာတင်ငန်းစာရဲ့အများကြီးယူတယ်နောက်တာလည်းအများကြီးရတယ်ပြီးတော့စကားပြောတဲ့အခါမှာဟိုဟိုသူများကိုမပြောနဲ့ကိုမိဘဆိုရင်တော့ကိုကလေတိလားနေအဲ့လိုနေပြန်ပြီအဲ့လိုလုတ်ပြန်ပြီဆိုကိုကမဟုတ်ဆိုပတ်ခနဲ့ပြန်ပြောလိုက်တာအမေအဖေနေနေအဖိုးအဖွားနေနေအဲ့လိုမျိုးငငယ်လေးကလေးအချင်းရှိခဲ့တယ်လို့ဖြစ်တယ်တော့မဟုတ်မခံစိတ်ဗောနော်အဲ့ဒါတခါတလေကြရင်လည်းကောင်းတယ်တခါတလေကြရင်လည်းမကောင်းဘောနော်အမလူများတွေကိုမြင်တဲ့အချိန်မှာโอ้น้ําไม่เหลเลยลูกจ๋าก็ย้ายซ้ายเลยหลุเมียนตัดแต่เปาะเนาะไอ้เฉยมาอะมาอย่างน้องอ่ะมาเกเรอะมาเลียวเปลี่ยนจี้ไปแล้วมาอ๋อดีโลไม่ณีถ่ายเต็มมูดีโลไม่เปลาะสู่เต็มมูเปาะเนาะอะเลียวเปลี่ยนเปลี่ยนย่าอ่ะเปาะทีนี้ก็รอ Y City เปาะเนาะยางกงเมียนซิคลับเนี่ยดีfamily member จี้เว้ยลงแต่ปวยเลยเปาะไอ้มาอะมาแลลาไปแล้วโอ้อาปิชิเหมี่ยวตาบ่เนาะจีอัมราดีโหมิสยูนิเวิร์สไกจ๋ายตรงอ่ะอัมราดีโหควဲอะตั่วโลดแอดวีดีโอย้ายโพตั่วดีมิซิคลับกะนี่ไปรอเว้ยตัวเทรนเนอร์กาวนี่ยอดีโลดแอดปิซี่รออกอลอัมราโหปั่นปูปุญีไปเลยบ่เนาะดีนี่ควဲเลจ่าတော့แลอัมราเปลี่ยนไปว่าอาปิชิเหมี่ยวได้อันนี้แหละตัดผิดตาบ่ใช่ฮะโหตีซะเลี้ยงโนแลชื่อเยตะชาโหว่าบ่แลชิชูโหมะเนี่ยหมองโหอะหมายเว้ยชื่อเยนอกแทโหว่าโหโซเชียลมาโซเชียลอินฟลูเอนเซอร์ดิရှိရဲ့နာမည်တော့အမရမမမီအများကြီးပဲရှင်အများကြီးပဲရှိရဲ့ဟုတ်ဒီနေ့တော့ဝင်မစည်းပြဘူးတခြားလူတွေကတော့စီးရဲ့မမယ်လူတွေလည်းပါတယ်သူကကြတော့အများကြီးစီးနေကြဟိုဟာကြာလဲကြာပြီပေါ့နော်စီးကအမားကကြာလဲကြာပြီခုတနေ့ကတွေ့လိုက်တော့ဟာအမမင်းစီးညာလားဆိုပြီးတော့မနေ့ကိုမေးလိုက်တာပေါ့မဟုတ်ဘူးတဲ့အမစီးရတော်တော်ကြာပြီတဲ့မစည်းဖြစ်တာတဲ့ခုမှပြန်စီးရဆိုတော့ဒီနေ့လာဖြစ်လိုက်တာအများကြီးပဲခက်ခဲတယ်အမရာဟိုဒီသွားဖို့အတလအလိုမှာဒီဗီဒီယိုရိုက်ဖို့တက်ဖို့အတွက်သင်ရတာဆိုတော့လေဟိုဒီဗီဒီယိုရိုက်တဲ့အချိန်မှာလည်းအမရာပြုတ်ကြမှာဟိုဒီမစီးတက်မှာဗီဒီယိုရဲ့မှာကောင်းကောင်းမထွက်မှာအရန်ဆိုးရင်လည်းအဲ့ဒါကြောင့်မို့သားအဲ့ဒီသင်ရတဲ့ရက်ကိုပေါ့နော်ဘလောက်ဝေဝေဘလောက်ပဲခက်ခဲခဲဒီဗီဒီယိုလေးခေါင်းလေးတစ်ခုရဖို့အတွက်ပေါ့နော်အများရန်နေတိုင်းလာစီးရဲမပြတ်စူးစားရဲပေါ့နော်အခုလိုအချိန်မျိုးကြတော့တကယ်ကိုလဲဝါသနာတော့ပါတယ်ဘာဖြစ်လဲဆိုတော့ရန်ကုန်မြို့ရဲ့ထုံးစံအတိုင်းပဲအရန်ဝေးတဲ့အချိန်ကြတော့လေစိတ်ကမတက်ကြွအောင်ဟိုကိုအိမ်ပေါ်ကဂျင်တော်မှသွားဖို့တော်တော်စဉ်းစားရလေအောက်ကနေဆိုပြီးတော့စီးဖို့ဟာအဲ့ဒါအရန်ဝေးတဲ့အချိန်ကြတော့အဲ့မှာစဉ်းစားတာလာလဲလာတဲ့နဲ့ဟိုဝေးလဲဝေးရဲပေါ့နော်အရန်အဲ့ဟိုအရင်အချိန်တုန်းကသာကိုကအနောက်ကနေပြီးတော့ဒါငါဒီဗီဒီယိုရိုက်ရမှာဒါအတွက်အကောင်းဆုံးလုပ်ရမယ်ဆိုရယ်စိတ်အားပေါ့နော်အဲ့ဒါတွန်းနေလို့ဒါပေမဲ့ဒီနေ့ပြန်လာတဲ့အချိန်ကျတော့လည်းနည်းနည်းမူတည်ရတယ်ပေါ့စီးရဲလူတွေကြည့်ပြီးတော့သူကကျမ်းမာနေရယ်တွက်လက်နေရယ်တချို့ဆိုအတက်ကိုထက်အတက်အများကြီးကြည့်ရဲလူတွေအမတွေအကိုတွေအန်ကယ်တွေဦးလေးတွေအတော်တွေအများကြီးပါတယ်ပေါ့နော်သူတို့ဆိုတက်တက်ကြွကြွပဲကလေးလေးတွေလည်းအများကြီးပဲတက်တက်ကြွကြွစီးနေကြတာပေါ့အဲ့ဒါပြန်ပြီးတော့မူတည်ရတယ်ပေါ့တခါမှတော့ပြုံးကြခဲ့ဘူးအဲ့ဒါကြောင့်မို့အဲ့လိုအမရာလေโอ้ปกติอาพี่ส่วนเนาะตัวများนี่ปี้วาหิงอมราปี้วาลงยาเลยทําไมอมราแลแม่ชอกวาเลยเพราะฉ่อเล้มมาชอกลูกอะยะยังชื่อเลยลูกอ่ะอายุจ้วยตลอดขัดเลยไอ้หลุမျိုးอมราเงเงกระเดะอะหลุช่อเล้มมาแล้วปึกจามาแล้วยังจอกตาไอ้หลุမျိုးยังจอกได้เฉยจ้ะတော့โอ้ปี้ดาบาญาเรามาไม่หลุปอนเนาะอ่ะเมี้ยบัวนี่ปึกจามาเลยอะจอกซุ้มมั้ยโหค้ายูริบาดิค้ายมีวามาโหวาโหเนาะไอ้หลุမျိုးจอกเดโอ้ทําแม่เลยโหลงอ่ะแม่ตาวันชื่อได้ไอ้ตัวจอกหมู่ตีชาชูซาไปแล้วลงแค่เลยโหไอ้หลุမျိုးไอ้วาအမရာသဘောကျတာပေါ့နော်ဒီအမရာတို့ဒီအနုပညာလုပ်နေတဲ့လူတွေအကုန်လုံးอ่ะပေါ့နော်ဟိုပရိသတ်ပြောတာကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်အမရာတို့ကဟိုအကောင်းမြင်စိတ်နဲ့ကြည့်ရဲဆိုတော့စိတ်ချမ်းသာတာပေါ့နော်ဟိုအဲ့တုန်းကကျတော့လေအမရာတကယ်ဘာဖြစ်လို့ဆိုကိုကိုတိုင်းလည်းခက်ခဲခဲ့တယ်ကိုကိုတိုင်းလှုပ်ခဲ့တာလည်းအမှန်ဆိုတာသိတော့သူတို့နောက်တာလေးကိုတော့ရီမိတာပေါ့ရှက်လဲရှက်တာပေါ့နော်နည်းနည်းပုံစံကြည့်တော့ထွတ်ထွတ်ဆန်းဆန်းဖြစ်နေသူတို့ပြောရတာတခါတလေဆိုသူတို့လှုပ်ထားတဲ့စာသားတွေတချင်းနေနေကွက်တိဖြစ်နေရပေါ့နော်အဲ့ချိန်ကျတော့
อ่ามีเนาะเนเน่တော့ชีมิอ่ะบ่อ๋อไอ้ห่าอำนาจบ่รู้ผิดเลยซออำนาจห่าเลยရှင်ဘက်အရန်လောက်တာအဲ့လိုမျိုးကိုကလေအဲ့လိုအမှန်တကယ်ကတော့အမားအဲ့လိုလှုပ်နေအောင်မဟုတ်ခုံနေအောင်မဟုတ်ပုံစံကအဲ့လိုမျိုးကိုဟာနဲ့ကိုအဲ့လိုငင်းပေါ်မှာထားလိုက်ထိုင်လိုက်လို့မျိုးကိုပေါ်အဲ့လိုခုံတယ်လို့ဖြစ်နေတာကိုကိုတိုင်းကြည့်ရောလဲအေးပေါ်တမျိုးပဲပေါ်ဒါမဲ့ဆရာပြောတဲ့အတိုင်းစီးတာပဲပေါ်နော်ကိုကလည်းဆရာပြောတဲ့အတိုင်းပဲစီးရဲဒါမဲ့အော်တမျိုးဖြစ်နေရဘာဖြစ်လို့လဲပေါ့ထူးဆန်းနေမကျွမ်းကျင်တဲ့အရာလဲဖြစ်တယ်ပြီးတော့မြင်းစီအားကစားဟိုတခြားအားကစားရင်လည်းမတူဘူးပေါ့နော်မလွယ်ကူခက်ခဲတယ်ဒါပေမဲ့ကိုအတွက်စီးမယ်ဆိုရင်အကျိုးအများကြီးရှိတဲ့အားကစားမျိုးပေါ့နော်ဒါပေမဲ့သင်ရတာလည်းခက်ခဲရဲ့ရှင်ဟိုအမရတို့ဒီဟိုစပိန်စီးမယ်ဂျင်ဆော့မယ်ဆိုဆရာကတစ်ခုလောက်လုတ်ပြလိုက်တာနဲ့ကွာဒါလိုက်မှတ်ပြီးတော့လုတ်လို့ရတယ်ဒီအားကစားကတော့မလွယ်ဘူးပေါ့နော်လိုက်မှတ်ပြီးတော့လုတ်ဖို့ကိုကိုတိုင်းကသူတို့ဟိုပြောထားတဲ့တတ်မှတ်ထားတဲ့စီးမြင်စီးကန်းနေမလိုက်နိုင်ဘူးဆိုရင်ဟိုကိုကိုတိုင်းတော့ထိခိုက်အနာတရဖြစ်နိုင်တယ်ပေါ့နော်ဟိုခက်ခဲတဲ့အားကစားဖြစ်တယ်ကို့အတွက်တကယ်လုံနိုင်နေဆိုရင်ကောင်းကျိုးရှိတဲ့အားကစားပေါ့နော်ဒါကကိုကဟိုအမားကဒီဟိုတွားပြိုင်ဖို့အတွက်ပေါ့နော်အမားမဆွေးဘူးပဲပေါ့နော် organization ပေါ့ organization ကလည်းအမားကိုပြောလာတယ်အမားကြီးဒီဟိုအရင်တော့ကနှစ်တည်နေပေါ့နော်မတူဒီအားကစားဗီဒီယိုတော့အထူးခြားတာလေးလုပ်ချင်တယ်အမားကိုအရင်ပြောတယ်ပေါ့နော်အမားမြင်းစီတာလေးတော့ရိုက်ချင်တယ်ဟိုဒီမြင်းစီ club ကိုလည်းအမားတို့ဒီအမားအနေနဲ့ Miss တယောက်အနေနဲ့ promote လုပ်ပေးရင်ကူညီပေးရင်နေပေါ့နော်ဟိုဒီမြင်းစီအသင်းဥက္ကဋ္ဌကလည်းအမားကို support ပေးမယ်ကူညီပေးမယ်ဆိုတော့အမားလည်းဟိုကျူးစားကြည့်မယ်ပေါ့တကယ်အမစပိန်စီးမလားမြင်းစီးမလားဆိုရင်တော့မြင်းစီးကျင်တယ်ပေါ့နော်အဲ့ချိန်ကျတော့မြင်းစီးအားကစားကိုရွေးချယ်လိုက်တယ်ဒါပေမဲ့တော်တော်ခက်ခဲတယ်တော်တော်ခက်ခဲတဲ့အချိန်မှာကိုကရွေးချယ်ပြီးသားလမ်းဟိုအမောက်ကိုလည်းလုံမယ်ဟိုဒီကျန်တဲ့လူကြီးတွေကိုလည်းကိုကလုံမယ်လို့ပြောပြီးသားဖြစ်တဲ့အတွက်ကြောင့်မို့ပေါ့နော်ဟိုရတဲ့အချိန်လေးမှာတေချာကောင်းကောင်းမွန်မွန်တင်တယ်တေချာကောင်းကောင်းမွန်မွန်လုပ်တယ်ပေါ့နော်ခုနအမမေးသလိုပဲတကယ်ခက်ခဲတဲ့အရာဖြစ်တဲ့အတွက်ဆက်စားခြင်းလုပ်တဲ့အချိန်မှာမလွယ်ကူဘူးရှင်တော်တော်အချိန်အများကြီးကြင့်ပြီးယူမရမယ်အဲ့ဒါမျိုးလေးကြင့်ကြမှာတယ်အမခုနပြောတာပေါ့နော်အမတကယ်ကိုယ်တိုင်လည်းဝါသနာပါတယ်ပြီးတော့ကျမ်းမကြီးအတော်လည်းကောင်းတယ်ပေါ့နော်ဟိုမနှက်ခင်းစောစောစီးရယ်ဆိုရင်အခုစီးနေတဲ့လူတွေကိုကြည့်လိုက်တယ်ဆိုတော့တကယ်ဟိုကျမကြီးလည်းကောင်းကြရဲအဲ့လိုဟိုခနာကိုအတွင်းပိုင်းအပြင်ပိုင်းရောပေါ့နော်အဲ့ဒါကျမကြီးအတွက်ညီညွတ်တဲ့အကြောင်းမို့ထက်စီပြဖို့ရှိတယ်ဒါပေမဲ့အရန်ဝေးလို့အမလာရလေဒါဟိုစမ်းချောင်းကနေဆိုလေဘလို့ပဲဖြစ်ဒီလိုတကွိလာရတယ်ဘီလီကိုပြန်ဆင်းရတယ်နောက်တကွိပြန်ပတ်ရတယ်အဝေးလေအဲ့လိုမျိုးဖြစ်တာပြီးတော့ဟိုပြောမယ်ဆိုရင်ကမြင်းကကြတော့တရိတ်ဆန်ဒါကသူ့လိန်မာတဲ့တရိတ်ဆန်ဖြစ်ပေမဲ့သူ့စိတ်ကိုခံမှန်းလို့မရဘူး तू ကသူ့ခုနပြောသလိုပဲပေါ့နော်ဒီဆရာတွေပြောသလိုမင်းရဲ့စိတ်နဲ့ကိုယ့်ရဲ့စိတ်နဲ့ဒီလို connect မိနေမှာအဲ့လို connection မိနေမှာပေါ့နော် तू ကဘာလုပ်ချင်တယ်ကိုကဘာလုပ်ချင်တယ်အဲ့လိုနှစ်ယောက်တူတူဖြစ်မှာမဟုတ်ရင် तू ကလည်း तू ဖြစ်ချင်တာ तू သူ့ဆန္ဒနဲ့ तू ကိုကလည်းကိုယ့်ဆန္ဒနဲ့ကိုယ်ဆိုအဲ့လိုမျိုးအခက်မတင်ပြုတ်ကြတာတွေဘာတွေဖြစ်တတ်တယ်ပေါ့နော်အမတော့အရင်ကြောက်တယ်အဲ့လိုပြုတ်ကြမှာပေါ့နော်ရှက်တာရောမာရဲ့အဲ့လိုမျိုးပေါ့ဟိုအားလုံးကဒီလိုချစ်လို့စားကြပဲမယ်လေကိုကဟိုအဲ့လိုရည်ရွယ်ပြီးတော့လောက်တာမဟုတ်ဘူးအဲ့လိုရည်ရွယ်ပြီးတော့ပြတာမဟုတ်တဲ့အတွက်ကြောင့်မို့အဲ့လိုအမြင်မအဆောင်မလေးဖြစ်သွားတဲ့အချိန်ကျတော့ရည်လဲရည်ကျင်တယ်ရှက်လဲရှက်တယ်ဒါမဲ့လည်းဟိုချက်ပေးရလူတွေများတဲ့အတွက်လည်းကြီးစစ်တင်ပါတယ်အဲ့ရောကတော့အလောင်းမဖြစ်ဘူးဟိုအရင်တော့ကတော့တခြားနေရာတွေတခြားကိစ္စတွေမှာဖြစ်တဲ့ဟာတွေရှိတာပေါ့နော်ဒါမဲ့အမဘလို့ပြန်ပြီးတော့ဟိုဖြစ်လိုက်လဲဆိုတော့ဟိုကိုယ်ချက်လို့ဟိုကိုယ်မြတ်တာထားတယ်ပြီးတော့မှဟိုအမစိတ်ဆိုးပြီးတော့မှဒေါသဖြစ်တယ်ဆိုရင်လည်းဒါကိုယ့်ပေါ်ကိုစေတနာထားတဲ့လူကိုယ့်ပေါ်ကိုမေတ္တာထားတဲ့လူအမဟိုမကောင်းမြင်မကောင်းပြောမိတယ်လို့ဖြစ်မယ်ပေါ့နော်အဲ့ချိန်ကျတော့လည်းဟိုမကောင်းမြင်စိတ်ကိုရှော့ပြီးတော့မှအကောင်းမြင်စိတ်မြင်လိုက်တယ်ပေါ့နော်တကယ်တမ်းမြင်စည်းတဲ့ဗီဒီယိုတုန်းကတော့အမစိတ်ထဲမှာအဲ့လောက်စိတ်အနှောက်အယှက်မဖြစ်ဘူးပေါ့နော်ကိုကိုတိုင်းကလည်းတကယ်ကြိုးစားတယ်တကယ်လေးလှုပ်ထားတာဆိုတော့အော်သူတို့စားနောက်တာလေးကိုစားနောက်တယ်လို့ပဲမြင်တယ်ပေါ့နော်အဲ့လိုမျိုးအမရဲ့အဲ့ဟာကြတော့လေအမတို့ကြတော့ပေါ့နော်ဒီအမားတွေကနေတင်ယူရတာပေါ့နော်လူဆိုတာအောင်မြင်တလဲရှိရဲကြာရှုံးတလဲရှိရဲဘဝဆိုတာတောင်းကအမြင့်ကျင်မဟုတ်ဘူးအစင်းလဲလာရဲပေါ့နော်အောင်မြင်နေကြာရှုံးနေမားတယ်မှန်တယ်ပေါ့နော်အဲ့လေးကအနေနဲ့တွန်တွဲနေအမအရှိမှလဲဟိုမားခဲ့တဲ့အရာတွေအများကြီးပဲဟိုကိုပြုတ်ပြင်းတင်းတဲ့အရာတွေအများကြီးပေါ့နော်အဲ့ရနေပြီးတော့မှအမကြည့်ရဲသင်္ကန်းစာယူရဲနောင်တလည်းရရဲတခါတလေဆိုလေကိုလောက်ခဲ့မိအမငါဘာလို့ဒီလိုလှုပ်လိုက်တာလဲစိတ်လိုက်မှမအမရစိတ်ကအမပြောသလိုပဲအယမ်းမြန်နေမဟုတ်မခံစိတ်ပေါ့နော်ပြီးရင်ကိုကဟိုကိုကိုကိုယူသားရဲလို့ပြောတာမို့အမခံယူထားတဲ့စိတ်ကကြောင့်အမဘသူ့ပေါ်မှာမယုံမအောင်မကောက်ချစ်ဘူးတဖြောင်နေပဲသွားမယ်လူယိုးဖြစ်တယ်ပေါ့နော်ကိုပေါ်ကိုလည်းအဲ့လိုမျိုးဟိုအဲ့လိုမျိုးယုံမာတလို့လို့အဲ့လိုမယိုးသားတာလို့လို့အဲ့လိုမျိုးကိုယ်ကောက်တဲ့နီးလန်းနေပေါ့နော်ကိုကိုဆက်ဆက်နေဆိုရင်ကိုကမခံနိုင်ဘူးထစ်ခနဲ့ဒေါသဖြစ်တတ်တယ်
ไอ้ฉันเนาะไอ้ดอดาวมาทิ้งไหนเนี่ยฉันมาน้องสัตว์สูจูเรียนย้ายพี่เดบบ์เนาะไอ้เราดูอันมาติงงานจ่ายเรียนย้ายอยู่เลยน้องดาเลียนย้ายย้ายไปอ่ะสกาเบลเรียขามาโลโอตุ้งย้ายออกมาเปลี่ยนเนาะกูมีบ้านส่วนเนาะกูอะไรดีล่ะนี่ไอ้เราหนีเปลี่ยนมีไอ้เราเลิกเปลี่ยนมีสุขความพ่อสุขปักคะแนนเปลี่ยนเปลี่ยนอะไรด่ะอเมย์เพย์นี่นี่อพูพานี่นี่ไอ้เราอยู่เงี้ยเงี้ยลีกเนี่ยอาจารย์ชี้แก่เลยลูกพี่เดบบ์เราไม่ห้องมาแข่งใส่ปอนเนาะไอ้เราตะคาตะลีจ่ายเลยกาวเนตะคาตะลีจ่ายเลยไม่กาวบ่เนาะมาลูกหญ้าดิกูเมียนในเฉยมาโหน้ําไม่เลยเลยลูกจ๋ากูย้ายซ้ายเนลูกเมียนตั๊ดตะเดบ่เนาะไอ้เฉยมาอะมาอะเย็นน้องอ่ะมาเกเรอะมาลีโหเปลี่ยนจี้ปิ๊ดมาอ๋อดีโหลไม่ณีทายเต็มมูดีโหลไม่เปียวสู่เต็มมูบ่เนาะอะลีโหเปลี่ยนเปลี่ยนย่าบ่ป่าเลยอะมาอะห่าก็เลยบลูพี่เลยซอกูสิทธิ์กูไม่ทิ้งชุ่มหน่ายทิ้งชุ่มหน่ายมูซออธิกอาภิญบาพี่เลยซอกูอ่ะไอ้โหลမျိုးบดุโหมาเลยโหกูบักก็ณีปิ๊ดลุ่นจู้ปิ๊ดไม่หลบบ่เนาะมาลุ่นจู้ปิ๊ดไม่หลบกาวๆแม้ณีเดโหบดอมาไอ้โหลမျိုးมาเตย่าอ่ะไม่หลบปูปะเนาะไอ้เฉิงจ่ารอกูไอ้โหลลาลงเลยไม่คันไหนมูเปิ้งโหกูอ่ะแหละตูเมียโหใส่ซู้ใส่กางบะด้อมมาไม่เปียวซะดีนอกดีเลยไม่เปียวอะมะโหด่าลูเมียโหว่าเรเป่งเนอะยัดเชียไอ้โหลမျိုးว่าเรลูโหตูเมียเรเปียวตูโหลปะเนาะอะมะโหไอ้โหลเปียวเลยไม่จ่ายปูอะมะไอ้เหรออะมะกูไรก็เลยกูไม่จ่ายแต่ไอ้โหลกูตูเมียโหบะด้อมมาไม่หลบปูไอ้โหลลูမျိုးปะเนาะไอ้เฉิงจ่ารอโอ้ไส้แท้อ่ะนี่กูไม่จ่ายปูโลตတ်มาทาได้อย่าดิกูโหลาไม่ลงเนี่ยงาแล้วตัวเนี้ยก็ไม่ลงปูโลตတ်มาทาได้อย่าမျိုးเลยกูโหลุไล่ได้เฉยๆอีโมชันน่ะลงว่าไม่ทิ้งไหนออกมาตั้นป่อล่ะญาณมาอ๋อไอ้โหลမျိုးสกาเปียวทันมาอ๋อไอ้ฉิงญาณแม้นอกจากเราไม่ขึ้นเลยสออ่ะมาไส้แท้มาบ่เนาะตะคู่โหดาติงงานซาบ่เนาะบัวไปเนี่ยติงงานซาบ่อะยินตรงอ่ะแหละอำมาริโหเว้ยดีโหลเว้ยอำมันเปลี่ยนแก่เนี่ยก้าวในเนี่ยก้าวในอฉีนี่ปูยောက်ลาเลยบ่เนาะดีโหลเว้ยนอกถ้ามาได้มาได้หาริโหเลยอเมียนเปลี่ยนเปลี่ยนเนี่ยออกมาเลยอำมาทินเนี่ยอะล่ะนี่บ่กูเนี่ยสิทธิ์เนี่ยละเมียนต้องเปลี่ยนตัดตาลีอะไรမျိုးสกาပြောရင်กูอ่ะโหชุๆตัดตาลีแลบပြောလို့ရတယ်တန်းနေမပြောဘဲနဲ့เดดูကြီးပြောฉะပြတာမျိုးတွေအဲ့လိုမျိုးတွေပေါ့เนาะအများကြီးစင်ကျင်ပြီးတော့ရှောင်ရတာပေါ့ဟုတ်ပြီးတော့လေအမရာအဲ့တုန်းကကြာတော့ဘာဖြစ်လဲဆိုတော့ဟိုပရိသတ်အမြင်မှာကြာတော့အမရာအင်တာဗျူးကိုထက်ခါထက်ခါပြောနေတယ်လို့သူတို့စိတ်ထဲမှာထင်တာပေါ့เนาะထက်ခါထက်ခါမဖြေပါနဲ့လားအမရာမက်ဆေ့ချာတွေထိလာပြောကြတာအင်တာဗျူးကိုထက်ခါထက်ခါမဖြေပါနဲ့တကယ်တမ်းတော့အမရာထက်ခါထက်ခါပြောတာမဟုတ်အကုန်လုံးနေမှာဖြေလိုက်တာအခုလို့စကားပြောတန်တတုံးနေမဟုတ်ဘူးပေါ့အမရဲ့โอ้ emotional กูสึกขันษาแม้เนี่ยอย่างเงี้ยกูต้องอ่ะမြင်ပြီးအဲ့လိုဒေါင်းနဲ့မောနဲ့ပြောသလိုတွေဖြစ်တာတကယ်တော့กว่าစိတ်မဆိုးနေဘူးအခုရဲ့ video ကိုပြန်ကြည့်တဲ့အချိန်မှာလဲအိမ်ရလူတွေနားထောင်လဲကိုအတန်ကိုနားမထောင်နိုင်ဘူးဟဲ့မဖွင့်မနဲ့ရောတောင်းမမယ်ငါအဲ့လောက်တောင်စကားပြောရဲဘောလုံးကျဲတာလားဗောအဲ့လိုမျိုးဖြစ်သွားတာကိုကိုကိုဘာဖြစ်လဲဆိုတော့အဲ့ဒါအမရဲ့ဒီအတွင်းနဲ့ကလာတဲ့ဟာအဲ့ဒါကိုချက်ချင်းအဲ့လိုမျိုးအပြင်မှာမထိန်းနိုင်လို့အဲ့လိုထွက်သွားတာဟိုစိတ်ထဲကဟိုကိုဒေါသဂယုဏနဲ့ပြောတဲ့လူတွေကိုလည်းကိုကအဲ့လိုမျိုးငါလည်းအရန်စူးစားတာဘာဖြစ်တယ်ညာပြအဲ့လိုကိုကလည်းဒေါသဂယုဏအဲ့လိုမျိုးပြန်ပြီးတော့အဲ့လိုအတန်မျိုးကွာအဲ့လိုကိုကိုကိုပြန်ကြည့်တဲ့အချိန်မှာလဲဩဟိုအကုန်လုံးကပြောကြရဲပေါ့နော်စကားပြောတာအဲ့လိုနည်းနည်းဟိုညံလဲဒေါသတန်နည်းနည်းအဲ့လိုမျိုးပါတယ်ဘာညာဆိုတော့ကိုကိုကိုပြန်ကြည့်တဲ့အချိန်မှာလဲကိုအမကိုတိတယ်ဟိုဒါဒီလိုမပြောတင်ဘူးပေါ့နော်အများကြီးစင်ကြင်ရမယ်ပြီးတော့ဟိုအမကလေဟိုလူကကြည့်နေတော့အမကပုံစံကအမမှာယူသားတယ်ကျူးစားတယ်ဒါပဲရှိအမလေးဟိုလူတွေနဲ့ပေါင်းတင်ဆက်ဆံတဲ့နေရာမှာအရန်ကြီး professional မဖြစ်ဘူးပေါ့နော်ပေါင်းတင်ဆက်ဆံဖို့အတွက်ကောင်းကောင်းပြောဆိုတတ်တဲ့ဟာမရှိဘူးပေါ့နော်ဒါမဲ့စကားကောင်းကောင်းပြောတတ်တယ်ဟိုဟာဖြစ်တတ်တယ်လူတွေနဲ့ပေါင်းတင်ဆက်ဆံတဲ့နေရာမှာတိတ်ပြီးတော့အဆင်မပြေဘူးပေါ့အဲ့ဒါလေးလည်းအများကြီးကျူးစားပြီးတော့မှအဆင်ပြေအောင်ပြန်လေ့ကျင့်ယူရတာပေါ့အဲ့လိုမျိုးအမရာကိုအခုဒီလာမေးထားတဲ့client နေရတော့အများကြီးပဲပေါ့နော်အလုတ်က confirm မဖြစ်သေးတာပေါ့အလုတ် confirm ဖြစ်တဲ့အချိန်ကျရင်တော့အလုတ်ဒီအများကြီးလောက်အောင်မှာပါပြီးတော့အမရာရှုပ်ပွဲကြီးလည်းအများကြီးဆက်ချင်ပါတယ်လို့ဟုတ်